မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီ UB ရမတန်ကြားရဲ့ညနေပိုင်းအထိနောက်ဆုံးရရှိထားတဲ့မြန်မာသတင်းကမ္ဘာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါလောကအုတ်ချုပ်ခွင့်မရစေရဆိုတဲ့ကြွေးကြော်တာတဲ့အတူမြန်မာပြည်သူလူထုတည်ရဲ့လောကတော်တဲ့တောင်တဲ့ကရဲဘော်တွေမြို့ပြလမ်းမတွေပေါ်ကရဲဘော်တွေနဲ့တသားတည်းရှိကြောင်းအတူတကွတိုက်ပွဲဝင်ကြောင်းကိုပြသပြီးဆက်လက်တော်လှန်ကြဖို့တာကတာများရန်ကုန်ကနှိုးဆော်ထားပါတယ်ရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားတပ်မကများတက္ကသိုလ်ရန်ကုန်ကစတဲ့ကင်ဆွဲကြွေးကြော်ခဲ့တဲ့ဒီကြွေးကြော်တဲ့ဟာဖိနှိပ်ခံဒေသအသီးသီးမှာကျေလောင်စွာထွက်ပေါ်ခဲ့ပြီးအခုချိန်ထိထွက်ပေါ်နေဆဲဖြစ်ပါတယ်။လက်နက်ကင်တော်လန်ရေးအတွက်တော်လန်ရေးရဲဘော်တွေတော်တဲ့တောင်တဲ့ပြင်ဆင်နေကြတဲ့အချိန်မှာပြည်သူလူထုကြီးတည်ရလုံးဟာဒီကြွေးကြော်တန်ကိုကင်ဆွဲထားကြဖို့လိုပြီးတစတဲ့ဝါမျိုးလာနေတဲ့အာနာသိစစ်အုပ်စုရဲ့လက်တံတွေကြားထဲကိုမရောက်သွားစေဖို့အာနာသိစစ်အုပ်စုကိုလုံးဝအုပ်ချုပ်ခွင့်မပေးဖို့လိုအပ်နေတာဖြစ်ပါတယ်။ဒီဘက်ကမှာပြီးခဲ့တဲ့ February 1ရက်နေ့ကစပြီးအကြမ်းဖက်ဆုပ်ကောင်စီကမတရားအာဏာသိမ်းယူမှုကိုပြည်သူလူထုတည်ရလုံးကစက်ကျင်တော်လှန်ခဲ့ကြတဲ့ຫນွေဥတော်လှန်ရေးကာလဟာကိုလကျော်ကြာပြင်းခဲ့ပြီဖြစ်ပါတယ်။ဒီကာလတွေအတွင်းနိုင်ငံရေးပတိကျိမှုတွေနဲ့အတူပညာရေး၊ကျန်းမာရေး၊စီးပွားရေးကဏ္ဍတွေအသီးသီးမှာအဖက်ဖက်ကကြာစင်းခဲ့ပြီးပြည်သူတွေဟာအာဏာရှင်စနစ်ချုပ်ငြိမ်းရေးအတွက်ဆက်လက်ပြီးတော့ပါဝင်နေကြတာဖြစ်ပါတယ်ခင်ဗျာ။Federal Liberation Army ရန်ကုန်ခြေစိုက်တခွဲတုတ်ကိုလှိုင်တရာမြို့နယ်မှာစတင်ဖွဲ့စည်းလိုက်ပြီးစစ်ကောင်စီလက်အောက်ခံလက်နက်ကင်အဖွဲ့အလုံးစစ်စင်ရေးနေမြေကအများဆုံးထွက်ခွာသွားဖို့ပြင်းထန်ထန်တုံ့ပြန်သွားမယ်လို့နိုဝင်ဘာလ4ရက်နေ့ကသတိပေးချက်ထုတ်ပြန်ပါတယ်။အခုဖွဲ့စည်းလိုက်တဲ့ Federal လွတ်မြောက်ရေးတပ်မတော်ဟာလှိုင်တရာမြို့နယ်မှာကျန်းမာပါစေချမ်းသာပါစေလို့ကြွေးကြော်တဲ့နေပါတဲ့ဝစ်စုံပြေးလေ့ကျင့်ရေးဗီဒီယိုတစ်ခုကိုလည်းဖြန့်ချိထားပါတယ်။အဲ့ဒီအပြင်အနာသိစစ်ကောင်စီအမိန့်နာခံနေတဲ့လှိုင်သာယာမြို့နယ် EPC ရုံးကိုလည်းဒိုမာလာ4ရက်နှစ်မနက်4နာရီ55မိနစ်ကလူထိခိုက်မှုမရှိအောင်တရီပေးဖောက်ခွဲခဲ့တယ်လို့လည်းဆိုပါရယ်။ရုံးတိုင်းဒေသကြီးတွေကလှိုင်သာယာမြို့နယ်ဟာစစ်အုပ်ချုပ်ရေးသတ်မှတ်ထားတဲ့မြို့နယ်တစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။ဒီမှာတကယ်မှာမတရားအနာသိကာလာကုလားကျော်အကြာစစ်တပ်ရဲ့ပြစ်ခတ်တပြတ်မှုကြောင့်အပြစ်မဲ့တဲ့ကြာဆုံးပြည်သူ1242ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးအကြီးအကဲများကကုညီဆောက်ရှောက်ရေးအသင်း AAPP ကသတင်းထုတ်ပြန်ပါတယ်ဒီစည်းရေးဟာပြီးခဲ့တဲ့ February 1ရက်နေ့ကနေနိုဝင်ဘာလ4ရက်နေ့အထိ AAPP ကကောက်ယူထားတဲ့မှတ်တမ်းပြုစုထားတဲ့မှတ်တမ်းတွေဖြစ်ပြီးအမှန်တကယ်ကြာဆုံးခဲ့တဲ့သူတွေဟာအခုထပ်ပိုနိုင်တယ်လို့လည်းဖော်ပြထားပါတယ်လူထုတော်လှန်ရေးကာလအတွင်းပြည်သူ9033ယောက်ကတော့လက်ရှိထုတ်တော်ခံထားရဆဲဖြစ်ပြီးအဲ့ဒီထက်က298ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားပါတယ်ပြည်တဲ့ကြခံရတဲ့သူတွေကအသက်16နှစ်အောက်ကလေး2ယောက်အပါအဝင်26ယောက်ကတော့တည်တယ်ချမှတ်ခံထားတယ်လို့ဆိုပါတယ်အမှုဖွင့်ခံထားရပြီးဖန်ဝန်ထုတ်ခံထားတဲ့အတွက်သိမ်းရှောင်နေတဲ့သူအရေအတွက်ကတော့1954ယောက်ရှိပါတယ်သူတို့ထဲကမျက်ကွယ်တည်တယ်ချမှတ်ခံထားတဲ့သူ39ယောက်အပါအဝင်118ယောက်ဟာမျက်ကွယ်ပြည်တယ်ချမှတ်ခံထားရပြီးတည်တယ်ချမှတ်ခံထားတဲ့သူစုစုပေါင်း65ယောက်ရှိခဲ့ပြီဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့အစိုးရ NGC ကိုပြည်တွင်းလုပ်ငန်းရှင်တွေကအချိန်တလကျော်အတွင်းပေးဆောင်လာတဲ့အခွန်ငွေဒေါ်လာတသိန်းခွဲရှိလာတယ်လို့စီမံကိန်းဗဏ္ဍာရေးနဲ့နိုင်ငံခြားရေးသိမ်းပုံနယ်မှုဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးတည်ထုတ်နိုင်ကဒိုဘာလာ၄ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုပါတယ်။ဒီမှာလာတဲ့မှာပြည်တော်စုအခွန်အောက်ဥပဒေကို NGC ကပြင်ဆင်ခဲ့ပြီးတဲ့နောက်ပိုင်းပြည်တွင်းလုပ်ငန်းရှင်တို့ကဆက်သွယ်ပြီးအခွန်ပေးဆောင်လာကြတာဖြစ်ပါတယ်။စစ်ကောင်စီစီကိုစီးဝင်မဲ့ငွေကြေးတွေကိုတော်လိုင်းရေးအတွက်အသုံးပြုနိုင်အောင် MG ကစူးစမ်းနေတာဖြစ်ပြီးလုပ်ငန်းရှင်တွေကိုအတိတ်အကျပ်ဖိအားပေးတာမျိုးတော့မဟုတ်ဘူးလို့ဥတည်ထုတ်နိုင်ကဆိုပါတယ် MG ကကန်ဒေါ်လာဘီလီယံ1400လောက်အထိလိုအပ်နေပြီးကာကွယ်ရေးအသုံးစရိတ်တစ်ခုတည်းအတွက်ကန်ဒေါ်လာဘီလီယံ800လောက်အထိကိုသုံးစွဲဖို့လိုအပ်နေတယ်လို့ဆိုပါတယ်ဒါကြောင့်စီးပွားရေးလုပ်ငန်းရှင်တွေကလည်းအမျိုးသားညီညွတ်ရေးအစိုးရ MG ကိုအခုပေးဆောင်ဖို့မြေတားရက်ခံလိုပြီးဒီလိုပေးဆောင်ထားပါလဲမိမိတို့ဝင်ဝင်တွေဟာတရားဝင်ဝင်တွေဖြစ်လာမှာဖြစ်ကြောင်းမပေးဆောင်ထားရင်တော်လည်းအောင်တဲ့အခါအခွန်ရှောင်တဲ့အတွက်အရေးယူမှုတွေဆောင်ရွက်ရတာမျိုးရှိလာနိုင်ကြောင်းမြမပြည်သူတွေအနေနဲ့အမှန်တရားဘက်ကရက်တည်ပြီးအမျိုးသားညီညွတ်ရေးအစိုးရကိုစူးစမ်းပြီးပူးပေါင်းပါဝင်အခွန်ဆောင်ကြလို့ပြောဆိုခြင်းကြောင်းတော်လည်းအောင်တဲ့အခါအခွန်ဆောင်ထားတဲ့သူတွေနဲ့သာပူးပေါင်းပြီးရှေ့ဆက်သွားမှာဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီကလည်းအာဏာသိမ်းပြီးနောက်ပိုင်းအခွန်ဥပဒေတွေပြင်ဆင်တာနှုံထားတွေကိုလျှော့ချတာလုပ်ငန်းရှင်တွေကိုလုပ်ငန်းဆောင်ရွက်မှုပိုင်းဆိုင်ရာဖြေလျှော့ပေးတာစတဲ့ဒီလန်းစုံကိုတုံးပြီးအခွန်ရလန်းကိုထိနေတာဖြစ်ပါတယ်။လုပ်ငန်းရှင်တွေကတော့လုပ်ငန်းလည်ပတ်ဖို့တော့ရုန်းကန်နေရတဲ့အတွက်အခွန်ဆောင်ဖို့အခက်အခဲရှိနေကြပါတယ်ခင်ဗျာ။
ကျလေလို့ရေတော့ဘောကွာဂျာစုံးခဲ့တဲ့အာဇာနည်ကျောင်းသူဘဝင်းပေါ်ဦးရဲ့ဖခင်ဖြစ်သူဦးဝင်းကျူဟာဒိုဘာလာလေးရက်နေ့ညနေ၄နာရီ၅၅မိနစ်မှာကွယ်လွန်သွားခဲ့ပါတယ်ဦးဝင်းကျူဟာနာတာရှေအစိုးရရောဂါခန်းစားနေရတာဖြစ်ပြီးအောက်ဆီဂျင်အိုးနဲ့အသက်ရှူနေရတဲ့သူဖြစ်တယ်လို့သိရပါတယ်ပြီးခဲ့တဲ့အော်တိုဘာလာတော့ကလည်းရန်ကုန်ဆေးဦးကြီးမှာရေပေါ်တက်ရောက်ကုသမှုခံယူခဲ
这个是无白嘅，会被全部杀呀！甚至这个 HME 扫红杀的，这个必须要为的。简单多少年内路 HME 会扫乌龙嘅，台湾嘅懂得加话的，你得我偷个被捕他了哇！你扫乌龙杀的，这个必须人呢，更必须要为来表目的保卫。你的外界被全部给我们说，这个我绝对你阿他不赢，把这里当表皮。Digital online ngwe pe che mu ni lan ne da saung ya ya me lo sit kaung si bu ban ga ngwe che pe che mu san ya sa ne a tit khu ko pyaung lae thau pyan khe ba de a ri nyun nya jat ga noe ma 3 ya ni ma sat tin a tat win ma phit pi lai na bo pyet kwet yin di se u re ya a ye yu me lo le bu ban ga so tha ba de a ri lo myo pyaung lae lai da chaung ain chan mi si kwat yat tan twa si nai ne lo ain chan mi win saung mu long gan shin ni ga tong tat ja ba de ma khu lo ma lu ma lo twa le lo ma ti bo le ye lo so yin na da ya เนี่ยรู้ตัวอะไรก็ตัวอะไรสิแก้มวยเนี่ยตัวอุ้ยเนี่ยสั่งจริงเลยว่าตัวใครอยากจะรู้ลิขิตกิจที่กูก็มาตัวอุ้ยเขาบอกว่าเอาอยากไปยิ่งอ่ะเรื่องเมียยิ่งเสียท่ามันตัวที่ก่อนนะเปล่าเลยเด็ดดีงูจีบไปเชื่อมุสเนี่ยจะเอาพี่ลานายเนี่ยชินีบอกสั่งจี้มาพี่ไปแล้วด้วยมันสั่งเนี่ยสุวาสเนี่ยจะเอาเอ็นจามีอยากไปลงงานด้วยแล้วก็ยังมาในงานฮะยังไงก็ใช่ด้วยมาวันนั้นไปเชื่อโบราณว่าต้องพิมพ์มีอะไรภาษาเนี่ยต้องพิมพ์เลยเลต้าเนี่ยละจังผู้บังเอิญไอ้ที่สิ่งนี้ก็ชัดเจนเปล่าเลยผมเลยกูบุโลสิว่าลงงานเสร็จอุกาสว่าเลยนี่ทำยังไงดับการสิ่งนี้ยากนะช่างเสียงวันที่สามเลยพอแล้วแล้วพอรู้ไปเชื่อหลังเลยเราไม่ตีว่าน้องรู้อีกองที่เวสรู้ว่าไม่สวยเนาะจะช่วยได้ก็เลยต้องบ่งจะบ่งไหมแค่ปีนี้นะลูกจะเลี้ยงอ่ะก็เนี่ยเป็นเรื่องใหญ่มากคือว่าอะไรเนี่ยมาพิลามเนี่ยมันติดว่าเราเอาที่ย้อนไปยึดว่าปีนี้เนี่ยว่าเราไอ้เรื่องสิ่งเด็กอ่ะน่าจะมีหน้าไปยามานั่งเงี้ยงูจีสเนี่ยภาษาเนี่ยพิลเลลุนี่นี่พิเคบีพิดูเรียนนี่เนี่ยเลยภาษาเนี่ยเนี่ยยามาจะงูไปยองจิมูเรจัสเซนลาบาร์เลยท่าเบี้ยงูจีชอบบ้ามุพิจารณาเลยคู่เชียงที่มาพิเศษในเดือนพิดูเรียนนี่เนี่ยบางก็เนี่ยมาชินเลยมิมิกูไปงูเรโกเลิกกูทอยู่ลมยาไปยังไงน้องคู่เบบีทอยู่เนี่ยจะพิบาร์เลยคู่ข้ามเอ็งเชื่อมีอย่างว่ากิจการด้วยงูจีไปเชื่อมลงงานสายมาเลยออนไลน์สิเนี่ยงูไปเชื่อยังไงน้องตัดเทปเนี่ยเลยชินบาร์เลยจะน่าท้าเอามาวันนี้มาตีเทปกูเป็นหนึ่งในทีมยูทูบได้ติดทองโจเน่นักเส้นในยอดทั้งหมดติดส่งเกลือลูสกาวสีแล้วโอเคจะมาอยู่วันนี้ท่านก็รู้มาแล้วเรียนนี่ยาวไปมาตีทุบยังมาเลยที่สิบสิบวะอนาคตใช้เหลือชามูสิริยามาป่าวในจาร์เซียงเลยแต่ข้อเส้นตะแคงเลยมาป่าวไหมสกาวสีแล้วโอเคแต่ไม่รู้เซียงเลยมีอะไรมาเส้นตะสิสิเกล้าพี่เด็กตัวเจ้าอย่างก็กูเส้นวิ่งตีจาร์เลยประมาณนั้นตั้งสักกูไม่ตีไหนวะสกาวสีแล้วโอเควันนี้ท่านก็ทุบยังจะทำเราปีเกลือนักเส้นเลี้ยนั่นต้องนั่นท้องคนยาต้องเสด็จคู่กูสิสิเลยขมาอย่างก็กูเสียมือเตะแต่ท้องนั่นยาตุ้ยสิเกล้าพี่เด็กตัวเจ้าปูตุ้ยสิมือโน่ลีดต่อมาลีชาเงินสิวาเลยอย่างก็เปลี่ยนเลยเปลี่ยนกันแต่ตอนนี้ตัวเสือก็เสือไม่ใช่เลยตัวเฮียตัวก็รอแต่ท้องงาต้องเสด็จคู่ยาสิเลยลูกเปลี่ยวาเลยและสิ่งเช่นนี้มาเรื่องมากูไม่แน่ใจกูเสียขยันดูสิวางาดึงต้องท้องกูยาสิเสียแต่ยาสิวีแต่ส่วนนี้ตัวก็รอแต่ต้องสิท้องคนยาเช่าเสียเช่ายาสิวาเลยขมยา海南人买上牛家生一家是用白肉嘛？你妈自己到外面水表，你妈回来包完鲜软的家伙嘞？提得两个五毛牛家别顾他了吧？好个吧？个别食物该有个叫，等你你把烹饪昆明下来，买上个是用白骨，阿古干嘛变烹饪下来了？ดีใจมากๆค่ะพี่ดีใจสุดๆแต่ว่าไอ้ที่ซื้อไม่ซื้อเราก็ว่ากันไปอีกแบบเพราะว่าเขาก็ไม่มีตังค์จะมาเร็วอคูลูเซียงเปรย์เปียงเพื่อนลูเอียนเปียวบาร์เลยตอนนี้นี่ว่าอาจารย์จีไปทายาเลยเอียนเปียวบาร์เลยยาวยาราไม่ยาวยาราก็รอเวลารู้ไปบ่เนาะเจสุเต็มบาร์เลยเช่นเมื่อสามีมาเมื่อมาเรียมีอาพยาราจ้าที่เบื้องบนเมื่อมาเรียลายเอาเส้นเวจัดลูเซียงเปรย์เสียเล่นลง
မြမခစ်ပေါ်ဒီဂီတာဝိုင်းနဲ့လေဖြောပြေးသွားမှာပါနော်ဒီကျွန်တော်တို့ဝါနာပါတဲ့ဟိုအလဲရပေါ့ကျွန်တော်တို့ဖြောပြေးတယ်ဖြောပြေးပြီးတယ်ဒီမာပီသားတွေပေါ့ဖြောပြေးပြီးတယ်ကျွန်တော်တို့ဝိုင်းပြီးတော့အခုပြောမှဆိုတော့ဘယ်လိုလဲဟိုကျွန်တော်တို့ဒုက္ခရောက်တဲ့လူတွေပေါ့အဲဒီကရှိတဲ့ကိုတို့လူခံထားတဲ့ဒါလေးနဲ့တွားရောက်ပြီးတော့ကူညီတယ်ဆိုတဲ့ဒီရတယ်မာပီမှာလည်းအခက်ခဲဖြစ်တယ်ဆိုရင်မာပီကိုလည်းအဲ့လိုလမ်းပြီးတော့ဟိုပါဖြစ်တယ်ပေါ့။ကူညီပေးတယ်ပေါ့ကျွန်တော်တို့အဓိကကတော့ဒါပါပဲ။ကျွန်တော်တို့ကဒီမှာနိုင်ငံရဲ့ခြားကိုကျွန်တော်ကရောက်လာတယ်ဆိုပေမဲ့လည်းကျွန်တော်တို့ကအမိမပြီကိုကျွန်တော်ကအမြဲတမ်းလွမ်းနေတဲ့လူတွေပါ။ကျွန်တော်တို့အခွင့်အခါသိလို့ရှိရင်ကျွန်တော်တို့ဒီပျော်ပွဲရှင်ပွဲတွေပျော်လွန်ခြင်းနဲ့အရင်လိုပေါ့ဗျာကျွန်တော်ပျော်ပွဲပါကျွန်တော်တို့ပြန်ပြီးခြင်းနဲ့ပြန်ဆိုးခြင်းနဲ့အမိပညာရှင်တွေလည်းကျွန်တော်တို့ပျော်ပွဲပါအားလုံးသွေးမခွဲကြမယ်လေကျွန်တော်တို့အကုန်လုံးပြောပါလေပြန်ဖြစ်ချင်တယ်အခုဒီမနိုင်ငံမှာလာပြီးတော့တီးဆိုနေရတယ်ဆိုပေမဲ့လည်းကျွန်တော်ရင်ထဲမှာတော့ကောင်းတာတော့မဟုတ်ပါဘူးကျွန်တော်ကဒါအခုကျွန်တော်တို့ကဝါသနာနဲ့တစ်ဖက်စီးပွားရေးတစ်ဖက်ဒီဈေးဒီမှာရှိတဲ့ရှစ်ပေါင်းမြန်မာတွေအကုန်လုံးပျော်ပါစေဆိုတော့စိတ်နဲ့ကျွန်တော်လိုက်ဖြောပြခြင်းဖြစ်ပါတယ်အခုလိုဈေးရောင်းပွဲကျင်းပပျော်ရွှင်နေကြချိန်မှာပဲမြန်မာပြည်အခြေအနေဆိုးနေတာကြောင့်မြန်မာတွေထိုင်းဘက်ကိုအလုလုဖို့အဝင်များနေတယ်လို့အဖမ်းစည်းတွေလည်းများနေပါတယ်အခုမဲဆောက်ကဈေးရောင်းပွဲကိုတော့ဆယ်ရက်တိုင်းတိုင်းအခုလ2ရက်ကနေ17ရက်အထိကျင်းပသွားမှာဖြစ်ပါရယ်ခင်ဗျာကျွန်တော်မောင်တူပါအမေရိကန်ရေတပ်တမဟာ6က4တင်းတမော USS Mawis ဟာ Bosporus ရေလက်ကြောက်ကိုဒိုဘာလာ၄ရက်နေ့ကဖျက်သိမ်းခုန်ပုံးခဲ့ပြီးပင်လယ်တစ်ထဲကမြောက်အတ္တလန္တိတ်စီးရေးမဟာမိတ်အဖွဲ့နေသူရဲ့လှုပ်ရှားမှုမှာလာရောက်ပူးပေါင်းခဲ့ပါတယ်ရုရှားနယ်စပ်မှာနေတိုးရဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးမကျေနပ်ကြောင်းရုရှားအစိုးရကပြောတဲ့ချိန်မှာဒေသတွင်းအမေရိကန်စစ်သည်တွေပါထပ်ရောက်လာလို့ရုရှားအစိုးရကဒေါသထွက်ခဲ့ပါတယ်။ရုရှားရေတပ်တွေဟာအမေရိကန်စစ်သည်တွေရောက်လာတာနဲ့လေကြောင်းကာကွယ်ရေးစနစ်တွေကိုအသက်သွေးခဲ့ပြီးရန်သူပြစ်မှတ်တွေကိုဖျက်ဆီးဖို့လေ့ကျင့်ခဲ့တယ်လို့ရုရှားရဲ့ပင်နယ်နဲ့တပ်မဟာကဒိုဘလာ၂ရက်နေ့မှာပြောဆိုပါတယ်။အမေရိကန်ဖျက်သည်တွေ USS Motrot ဟာပေါ်မှာလှည့်ကိတော်ဝင်အရာပင်လယ်နဲ့ထဲကိုအရင်တစ်ပတ်ကဝင်ရောက်ခဲ့ပြီးအခုတော့အမေရိကန်လေယာဉ်တွေသို့မဟုတ် USS နဲ့လာရောက်ပူးပေါင်းတာဖြစ်ပါတယ်။ရုရှားစုရကဝေဖန်ပြစ်တင်နေပေမဲ့နေသူမဟာမိတ်တွေကရုရှားနဲ့နီးကပ်တဲ့နေသူအဖွဲ့ဝင်နိုင်ငံတွေရဲ့လုံခြုံရေးကိုအားဖြည့်ဖို့ဆုံးဖြတ်ထားတယ်လို့ပြောဆိုပါတယ်ခင်ဗျာ။ Fabulous တရားပြည့်ချိန်မှာတွဲကိုအများဆုံးကစားသမားအဖြစ်ဘိုင်ယန်မြူနစ်တိုက်စစ်မှူးလေဝင်ဒေါစကီကရက်တည်နိုင်ခဲ့ပါတယ်။လီဝန်ဒေါစကီဟာချန်ပီယံလိပွဲတရားမှာ82ခုအထိတွေ့ယူခဲ့ခြင်းဖြစ်ပြီးအရင်ကချန်ပီယံလိတရားပြည့်တဲ့အချိန်မှာဂိုးသွင်းအများဆုံးအဖြစ်စံချိန်တင်ထားတဲ့ PSG တိုက်စစ်မှုမက်ဆီရဲ့85ခုစံချိန်ကို6ခုအသာနဲ့ကျော်ဖြတ်နိုင်ခဲ့တာပါဒိုဘာလာ20ရက်နေ့ကကစားခဲ့တဲ့ချန်ပီယံလိပွဲစဉ်ဘိုင်ယန်မြူနစ်နဲ့ဘဘီကာပွဲမှာလီဝန်ဒေါစကီဟာပထမပိုင်းပြီးကသည်ရရှိခဲ့တဲ့ပယ်နယ်တီကိုလွဲချော်ခဲ့ပေမဲ့လည်းပွဲချိန်26မိနစ်63မိနစ်နဲ့84မိနစ်တို့မှာ hat-trick 3ဂိုးသွင်းယူခဲ့တာဖြစ်ပါတယ်။အဲ့ဒီပွဲမှာ Lewandowski အတွက်ကစားသမားဘဝချန်ပီယံပွဲတရားပြည့်မြောက်တဲ့ပွဲဖြစ်ပြီးယာတီပြည့်ပွဲကစားသူတွေထဲမှာလည်းပဲဂိုးသွင်းအများဆုံးအဖြစ်စံချိန်တင်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိချန်ပီယံလိတပိုင်းရဲ့ဂိုးသွင်းအများဆုံးဆေးမှာတော့ Man U ဝိုင်းရဲ့တိုက်စစ်မှု Sionetto က139ဂိုးနဲ့ဥဆောင်နေပြီး PSG တိုက်စစ်မှု Messi က123ဂိုးနဲ့ဒုတိယနေရာမှာရပ်တည်နေပါတယ်။လီဝန်ဒေါစကီကတော့အဆင့်3နေရာမှာရပ်တည်နေတာဖြစ်ပါလေခင်ဗျာဒီဘူဘီယိုမတန်ကြားရဲ့ညနေပိုင်းထိနောက်ဆုံးရရှိထားတဲ့မြန်မာသတင်းကမ္ဘာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်တော်အောင်သူပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ